ဒီကနေ့လေ့လာကြရမယ့်သင်ခန်းစာလေးကတော့အနုပညာပကြီးသင်ယူသင်မှာနွေထွေးစွာကျူစုပါတယ်ဒီကနေ့လေ့လာကြရမယ့်သင်ခန်းစာလေးကတော့အနုပညာပကြီးဘာသာရပ်ထဲမှာရှိတဲ့နယ်ပယ်သုံးရပ်ထဲကမှာရတခန်စာတမိုးထားမှုနယ်ပယ်အကြောင်းလေ့လာသင်ယူကြရမှာဖြစ်ပါတယ်ဒီသင်ခန်းစာလေးကို သာမျက်နာလေးစက်နှစ်မှာရှိတဲ့အခန်းကမြမရိုးရအနုပညာကိုသိရှိနားလည်ခြင်းကောင်းစဉ်အောက်ကသင်ခန်းစာနှစ်တိမိမိနိုင်ငံရှိအနုပညာရှင်များနှင့်သူတို့၏လက်ရာများကိုလေ့လာခြင်းအကြောင်းသင်ယူကြရမှာပါဒီကနေ့ဘယ်အနုပညာရှင်ရဲ့လက်ရာတွေကိုလေ့လာသင်ယူကြမလဲဆိုရင်မြမပကြီးသမိုင်းမှာထင်ရှားကျော်ကြားခဲ့တဲ့ပကြီးဆရာကြီးတဦးဖြစ်တဲ့ အလင်းငါကျော်စွာဥဆုံးမအောင်အကြောင်းကိုလေ့လာကြမယ်နော်။ဒီသင်ခန်းစာကိုလေ့လာသင်ယူကြရတဲ့အတွက်မြန်မာနိုင်ငံမှာရှိတဲ့ထင်ရှားကျော်ကြားခဲ့တဲ့ပကြီအနုပညာရှင်ကြီးများရဲ့လက်ရာတွေကိုဒါတို့သမီးတို့ကသိရှိနားလည်ပြီးတော့တန်ဖိုးထားတတ်လာဖို့ရည်ရွယ်တာဖြစ်ပါတယ်။ ကျောင်းသုံးစာအုပ်မှာပြသထားတဲ့ပကြီးဆရာကြီးအလင်္ကာကျော်စွာဦးဆုံးမောင်ရဲ့ဖန်တီးမှုလက်ရာပကြီးကားတွေကိုလေ့လာကြရမှာဖြစ်ပါတယ်။ဒီကနေ့ပကြီးနုပညာရှင်အလင်္ကာကျော်စွာဆရာကြီးဦးဆုံးမောင်ရဲ့အကြောင်းနဲ့သူရေးဆွဲခဲ့တဲ့ပကြီးလက်ရာတွေကိုလေ့လာကြည့်ကြမယ်နော်။ ဆရာကြီးအလင်္ကာကျော်စွာဦးဆုံးမောင်ရဲ့ကိုရေးအချင်းကိုလေ့လာကြည့်ကြမယ်။ဆရာကြီးဦးဆုံးမောင်ကိုတထောင်ကိုရာပြည့်နှစ်အေဘီလ29ရက်မှာဖခင်ဦးအေးနဲ့မိခင်ဒေါ်ရီတို့ကမွေးဖွားခဲ့ပါတယ်။ငယ်စဉ်ကတည်းကဆရာကြီးဟာပကြီကိုဝါသနာပါသူတဦးဖြစ်ပါတယ်။ဆရာကြီးဟာအသက် 20အရွယ်မှာကဘာလုံးဆိုင်ရာဝင်ပါလေပကြီးပြပွဲမှာသူ့ရဲ့ပကြီးကားတွေကိုပြသခဲ့တယ်။ဆရာကြီးရဲ့ပကြီးကားတွေကိုရေစေစီစေးတွေနဲ့တရုတ်ဖော်ပကြီးတွေရေးဆွဲခဲ့ပါတယ်။ဆရာကြီးဟာဗုဒ္ဓရဲ့ဘဝဖြစ်တော်စဉ်ဇန်နိဘတ်တော်တွေရေးဆွဲတဲ့အခါမှာလက်ရာထူးချွန်ပြောင်မြောက်လာပြီးတော့မြန်မာပြည်တော်မှာရှိတဲ့ဘုရားကျောင်းကံတွေမှာလည်းဆရာကြီးရဲ့လက်ရာတွေကိုတွေ့ရှိနိုင်ပါတယ်။
ဒီပကြီးကားကိုကြည့်ပြီးတော့ရှေးခေတယင်းမင်းမြတ်နဲ့မုံမတ်တေရဲ့ဝန်စားစီရင်မှုတွေကိုလေ့လာသိရှိနိုင်ပါတယ်ကုဆက်ပြီးတော့ရာမသမင်လိုက်ဟန်ဆိုတဲ့ပကြီးကားကိုဆက်လေ့လာကြမယ်နော် Pony Pachika Pite, Yama the Melayan Pachikago, Ticha Lila Chichameno. Pony ma, Paduri Utuyale. Mindaye, the Meleo, Tuyale. Tu Balon Nijarale. Pachikare ma, Yama Mindaga, Tore ma, a Melayne Repo. A Melay Desura, the Meo, Pinne Repo, Pura. ပကြီးကားထဲမှာလေအယောင်နေထောက်ထောက်ပပရေးဆွဲထားတာကိုလည်းတွေ့ရသေးတယ်။ကဲပုံသုံးပကြီးကားကိုဆက်လေ့လာကြမယ်။ဒီပကြီးကားရဲ့နာမည်ကတော့ဦးကြီးအပန်းဖြေ။ကဲလေ့လာကြည့်ရအောင်နော်။ပကြီးကားထဲမှာဦးကြီးတယောက်ရဲ့ပုံကိုဆွဲထားတာတွေ့ရတယ်။ ဦးကြီးဟာဘာလုပ်နေတာလဲ။သူရေတောက်နေတာကိုတွေ့ရတယ်နော်။ဟုတ်ပြီ။သူရေတောက်နေတာဘယ်အထဲမှာထည့်ပြီးတော့တောက်နေတာလဲ။ကြည့်ရတာကဘူးတီးပုံစံနဲ့တူတယ်။ရေထည့်ပြီးတောက်လို့ရတယ်ဘူးတီးချောက်ပေါ့။ဒီပုံကိုလေ့လာကြည့်ရတဲ့အခါရှေးတုန်းကတောင်သူဦးကြီးတွေဟာသူတို့ရဲ့ပတ်ဝန်းကျင်မှာရှိတဲ့ပစ္စည်းတွေနဲ့ လူမှုအသုံးဆောင်လေးတီထွင်ပန်းတီးပြီးတော့အသုံးပြုလေးရှိကြတာကိုဒီပကြီးကားထဲမှာတရုပ်ဖော်ထားတာတွေ့ရတယ်။ကဲလယ်လုံငန်းနားချိန်ဆိုတဲ့ပကြီးကားလေးကိုဆက်ပြီးလေ့လာကြည့်ကြမယ်။ဒီပကြီးကားကိုကြည့်ပြီးတော့ကျေးလက်မှနေတဲ့တောင်သူလယ်သမားတွေရဲ့ဘဝကိုခန်းစားသိရှိရတယ်။ ပကြီးကားထဲမှာလယ်သမားဦးကြီးနဲ့သူ့ရဲ့နွားလေးနှစ်ကောင်ကိုတွေ့ရတယ်။လယ်လုံငန်းနားနေချိန်ဆိုတဲ့ဒီပကြီးကားလေးထဲမှာလယ်သမားဦးကြီးတွေဟာစပါးဆိုင်ပြိုးထွင်ရတဲ့အခါမှာနွားတွေရဲ့ခွန်အားလှုပ်အားအကူအညီတွေနဲ့အလုံလုံကြရတဲ့ဘဝကိုတရုပ်ဖော်ရေးဆွဲထားတာကိုတွေ့ရပါတယ်။ဆရာကြီးဦးစောမောင်ရဲ့ လက်ရပကြီးကားတွေဟာဆိုရင်ခေတ်ဆက်ဆက်မှာရှိတဲ့လူတွေရဲ့နေထိုင်မှုဘဝပုံစံအမျိုးမျိုးကိုတရုပ်ဖော်ရေးဆွဲလေးရှိတာမျိုးကိုတွေ့ရတယ်။ဇန်နီဘတ်တော်တွေနဲ့မြန်မာလူမျိုးတွေရဲ့နေထိုင်မှုဘဝပုံစံတွေကိုရေးဆွဲတဲ့နေရာမှာကြော်ကြားခဲ့သူတဦးလည်းဖြစ်တယ်။အခုလေ့လာခဲ့ကြတဲ့ပကြီးကားတွေအပြင်ပကြီးဆရာကြီးအလင်္ကာကျော်စွာဦးစောမောင်ရဲ့လက်ရမြောက်လာတဲ့ ဆရာကြီးရဲ့လက်ရပကြီးကားတွေထဲမှာဘယ်ပကြီးကားကိုသားတို့သမီးတို့အနှစ်သက်ဆုံးဖြစ်မလဲ။အဲ့ဒီပကြီးကားကိုဘာကြောင့်အနှစ်သက်ဆုံးဖြစ်ရတာလဲ။သားတို့သမီးတို့ကိုယ်တိုင်ရောပကြီးကားတွေဆွဲကြည့်ကျင်သလား။ဒါဆိုရင် သားတို့သမီးတို့ကိုယ်တိုင်အားတဲ့အချိန်တွေမှာဆရာကြီးလိုမျိုးပကြီးတွေကိုဆွဲကြည့်ရမယ်နော်။သားတို့သမီးတို့တွေလေ့လာခဲ့ကြတဲ့အနုပညာရှင်တွေရဲ့ပကြီးလက်ရာတွေကနေပြီးတော့မြမအနုပညာကိုတန်ဖိုးထားရလာမယ်။ပြီးတော့ကိုယ်တိုင်ဖန်တီးရေးဆွဲလိုစိတ်တွေလည်းဖြစ်ပေါ်လာနိုင်တယ်။အနုပညာရှင်တွေရဲ့လက်ရာမြောက်လာတဲ့ပကြီးလက်ရာတွေဟာ ကိုပောင်ဝင်းကျင်မှာရှိတဲ့လူနေမှုဘဝပုံစံအမျိုးမျိုးကိုတရုပ်ဖော်ရေးဆွဲထားတာကိုသိရှိနားလည်တတ်လာမယ်။ကဲဒီကနေ့ဆရာမနဲ့အတူတူဆရာကြီးဦးစောမောင်ရဲ့လူနေမှုဘဝပုံစံအမျိုးမျိုးကိုတရုပ်ဖော်ရေးဆွဲထားတဲ့ပကြီးလက်ရာတွေကိုအတူတူလေ့လာပေးခဲ့ကြတဲ့အတွက်ဒါတို့သမီးတို့အားလုံးကိုကျေးဇူးများကြီးတင်ပါတယ်ကွယ်။